လနဲ့မဲ့အရေသားတွေအပေါ်မြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့ပြင်းထန်တဲ့အင်အားသုံးမှုတွေကြောင့်အမေရိကန်ပြည်ထောင်စု၊ဂျပန်နဲ့တောင်ကိုရီးယားတို့အပါအဝင်နိုင်ငံတကာဆိုင်ရဲ့ကာကွယ်ရေးအကြီးအကဲတွေကပူးပေါင်းပစ်တင်ရှုံချခဲ့ကြတာဖြစ်ပါတယ်။တမရတော်ကနိုင်ငံတော်အာဏာလွှဲယူခဲ့ပြီးရဲ့နောက်ပိုင်းသွေးထွက်သံယိုအများဆုံးဖြစ်ခဲ့တဲ့မတ်လ29ရက်နေ့မှာမြန်မာလုံခြုံရေးတပ်ဖွဲ့တွေကြောင့်အနည်းဆုံး114ဦးသေဆုံးခဲ့ပြီးတဲ့နောက်ရှရှားပါပါပူးရဲပစ်တင်ရှုတ်ချမှုကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။ မြန်မာတမတော်ကတော်လန်ရင်းနဲ့ခန်းနာကျင်းပတဲ့နေ့မှာပဲအခုလို့အကြံဖတ်မှုဖြစ်ပွားနေတာဖြစ်ပါတယ်။နိုင်ငံတကာစံနှုန်းတွေကိုလိုက်နာရပါမယ်။မီမီတာဝင်ထမ်းဆောင်ပြနေတဲ့ပြည်သူတွေကိုထိခိုက်စေတာမျိုးမဟုတ်ဘဲအကာအကွယ်ပေးဖို့အတွက်တာဝန်ရှိပါတယ်လို့ပူရဲထုတ်ပြန်ကြမှာဖော်ပြခဲ့ပါတယ်။အကြံဖတ်မှုရပ်ဖို့အခုလို့လုံရဲကြောက်ဆုံရှုံလိုက်ရတဲ့မြန်မာပြည်သူတွေလေးစားမှုနဲ့ယုံကြည်မှုပြန်လဲရရှိအောင်လှုံ့ဆော်မှုကျွန်တော်တို့တိုက်တွန်းပါတယ်လို့ဆက်လက်ဖော်ပြထားပါတယ်။ ထောက်ပြန်ချက်မှာလက်မှတ်ရေးထိုးခဲ့တဲ့တခြားနိုင်ငံတွေကတော့ Australia, Canada, Germany, Greece, Italy, Denmark, Netherlands နဲ့ New Zealand တို့ဖြစ်ပါတယ်